ဆွဆွခဲ့နေတာတော့ကျွန်တော်တို့မြန်မာနိုင်ငံတန်ကြွမြတ်တင်ကြောက်ကဥက္ကဋ္ဌဥဝံကွန်မြင့်ဖြစ်ပါတယ်ဟုတ်ကျွန်တော်တို့ရှိတော့မနေ့ကတိုင်စာဝင်တော့ပေါ့နော်ဟိုဆွဆွတဲ့သူကဆွဆွခံရတဲ့ပုံကိုသူ့ရဲ့ဆွဆွတဲ့သူရဲ့ဒုမဖြစ်တာပေါ့ဒုမလို့ပြောတယ်နော်သူ့ရဲ့ဥဒေယလာပြီးတော့ကျွန်တော်တို့တိုင်စာပို့တာအဲသူတို့ဒီတာမရဖြစ်ပြုချင်တယ်ပေါ့မတော်စားဘူးသူတို့အမြင်အာရုံမတန်ဆွမ်းသူအချင်းချင်းလောကမှာဟိုသူတို့အနှိတ်ခမ်းမှာအလုပ်လုပ်တယ်ဆိုတဲ့အကောင်မလေးပါသူတို့ကဟိုဟိုနေ့စပိုင်းနောက်တည်းကစပြီးအဲဖြစ်တယ်လို့သူတိုင်းအချင်းလေးတိကျပါတယ်နောက်ဆုံးသူ6လပိုင်းလောက်မှာကလေးမလေးကအဲ့လိုပေါ့ကျမကြီးမကောင်းတော့ဘူးပါညာပေါ့နော်တက်သူကတော့သူနစ်နာတယ်သူစိတ်တက်ရေးရပိုင်းနေเออจรเราตรุโซไซโคโลจิคัลลี่จรเราว่าผิดปะเนาะทรามายัดตัวได้ปะเนาะทรามายัดตัวได้ตรุได้ตรุเปียวเลยเออตูโหดีเปียวคอมเนี่ยเมมาร์ซีรีเนี่ยเออตรุทีโหลမျိုးตูဖြတ်ฉาบ調査ได้ตรุซွယ်ได้ตูจောက်แกปิสิตั๋วบาได้ถ้าซะตรุซွယ်ซွယ်เจ็ดดิရှိတယ်เนาะตู3เจ็ดก็တော့อะล่ะปะเนาะดีก็တော့ตูไซโคโททรามายัดเนี่ยแล้วจ้ะတော့จောက်แกตูมาดันยายัดตัวจောက်แกปิสิได้ตรุเปียวเลยเออနောက်တစ်ချက်ก็တော့โอ้ตัวก็เหมือนดีโกวินเพชรชะยินคันแล้วตัวตู้มาโหอายนิดน่ะตัวก่อนดีตัว3เจ็ดดีดีก็ต่ายท่าต่ายท่าด้วยป่ะครับเรากินนี่ซีเวย์อ่ะต่ายจ้าหมู่ดีหม่ำอีหม่ำๆอีเราโหเยส่งเพชรชะไม่เอาแต่คราวเราอ่ะไม่ตันซ้วนตูโลเว้ยเราไม่ตันซ้วนหมู่ไม่ตันซ้วนตูตะอูจีนนี่แหละเราตะหมัดได้ภุกขะภิชินတူကရာဖြစ်ခြင်းမတန်ဆွမ်းသူဖြစ်ဆင်းရဲခြင်းနွမ်းပါခြင်းဟိုຢາလို့ရှိခြင်းမရှိခြင်းကျွန်တော်တို့ဒါတွေကျွန်တော်တို့ဟိုမစဉ်းစားဘူးကျွန်မှန်တဲ့ဘက်ကရက်တည်မယ်ဆိုတဲ့ဟာကိုကျွန်တော်ဆုံးဖြတ်ကြတယ်အဲ့ဒီကြောင့်ကျွန်တော်တို့အခုပြေကျွန်တော်ဆုံးဖြတ်ချက်ချလိုက်တယ်အခုဆိုညက်နေရပါကျွန်တော်တို့ဥက္ကဋ္ဌဥဝံကွန်မြို့မန္တလေးမတန်ဆွမ်းအတင်းကျုပ်ဥက္ကဋ္ဌဖြစ်မှာကျွန်တော်တို့ယာယီရက်ဆက်လိုက်ပြီရက်ဆက်လိုက်အမှုမှန်ပေါ်ပေါ်ရေးအတွက်ဒါဆိုရင်ဥက္ကဋ္ဌဆိုတဲ့ရှင်ဝါဟိုလေသူအနေနဲ့သုံးဆွဲလို့မရတော့ဘူးအဲတော့ကျွန်တော်တို့ကတော့အမှုမှန်ဖြစ်စေခြင်းလေသူမှားကြမှာလဲမှားမှာပေါ့သူမှားရင်လဲမှားမှာပေါ့ဒါတွေကကျွန်တော်တို့မဆိုင်တော့ဘူးသူတို့တရားယုံရဲ့လုံထုံးလုံးဒီတိုင်းပဲသူဆက်လက်ရင်ဆိုင်သွားဖို့ရှိပါတယ်ဟုတ်အဲကျွန်တော်တည်တာတော့အမျိုးသားကော်မတီကိုလည်းတိုင်ထားတယ်လို့တည်တယ်အမျိုးသားကော်မတီတိုင်ထားတယ်လို့တည်တယ်ဘာလို့ကျွန်တော်ရှိကိုအမျိုးသားကော်မတီအတွင်းဘူးဖုံးဆက်တယ်အမြဲတကောမတီကကျွန်တော်တို့လူကဲပြည်ဌာနကျွန်တော်တို့ဖုန်းဆက်တယ်။အဲသူတို့ရှိတိုင်ကြားတာရောက်တယ်။တနေ့တည်းရောက်တာ။မနေ့ကဒိတ်ရေဆွဲနဲ့ရှေ့ရနေရေဆွဲနဲ့တနေ့တည်းရောက်တယ်။တနေ့တည်းရောက်တယ်။အဲ့တော့ကျွန်တော်တို့ဟိုဒါတိပြီးလာလို့လှမ်းမိတယ်။အဲတိုင်ကြားစာကျွန်တော်ရောက်ပြီးသားဖြစ်တဲ့ဟုတ်ကဲ့တိပြီးပြီ။အဲကျွန်တော်ဘာလို့ပို့စင်ဆက်အခုဆိုကြဝင်ကြီးရှိကိုကျွန်တော်တို့အစီရင်ခံတာတင်လိုက်ပြီပေါ့နော်။အဲ့တော့သူကမြို့သားကော်မတီဥက္ကဋ္ဌဒုသမတဖြစ်တဲ့အတွက်ကြောင့်ဒီစာဒုသမတစီထိရောက်သွားတယ်ရောက်သွားတယ်။အဲကျွန်တော်တို့ကလည်းကျွန်တော်တို့ရဲ့အတင်းကျုပ်ရဲ့လုံထုံးလုံဒီတိုင်းဆောင်ရွက်ချက်ကိုဒုသမတထိအောင်ကျွန်တော်ဆုံးဖြတ်ချက်ကိုစဉ်စဉ်အစီအခံတင်ပြလိုက်တာဖြစ်ပါတယ်။အခုပဲကျွန်တော်ပို့လိုက်ပါပြီ။